မင်္ဂလာပါရှင်မာရီအမတို့ဒါလေးကိုချက်ဘူးလေးနဲ့ထည့်ပေးပါအောင်တစ်ခုလောက်နော်ဘူးလေးနဲ့ကဲမင်္ဂလာပါပစိုးတွေကမဝင်နေဘူးလားမဝင်နေဘူးလားပစိုးတွေကခုနေ့ကဝင်သမျှလဲပစ္စည်းပြအောင်အားပေးကြရတယ်ဒီနေ့ကတော့300လောက်ပဲဝင်ထားတယ်ညနေက800လောက်ထပ်ဝင်မယ်ပစိုးကမာရီရေဒီကနေမှာခောက်ပြီးရင်တစိမ့်ကတ်မယ်ပါဆက်ထုတ်မယ်ပေါ့နော်အကွက်ဆောင်လို့ချင်းလက်ဆောင်ပေးခြင်းနဲ့မမတွေရှိတယ်ဆိုရင်ဒီကွက်ဆောင်လေးတွေကတကွင်းကို12000ဘူးလေးနဲ့ရမယ်မတို့လက်ဆောင်ပေးလို့လာတဲ့ဟာလေးတွေဝတ်လို့လည်းကောင်းတဲ့ဟာလေးနောက်တစ်ခုကပေါ့နော်ဈေးချို့ပြီးရောဆိုပြီးတော့ဝတ်မကောင်းတဲ့ဟာခွင်းချင်းတဲ့ဟာပါတဲ့ဟာတွေကျွန်မမရမှုရှင်ဘာလို့ဆိုအိမ်မှာလဲလေမောင်လေးတွေလည်းရှိတယ်မျိုးသားလည်းရှိတော့နော်ပစိုးကိုပိုင်းရင်လည်းကျွန်မလည်းမကြည့်တတ်ဘူးသိရင်ကြတော့လည်းအဆင်မပြေဘူးအဝတ်ရတာတွေကလေအဲ့လိုဆိုတော့ပစ္စည်းကိုဈေးနှုန်းနဲ့တင်ရမယ်လက်ဆောင်ပေးလို့ကိုကလည်းပေးပျော်တဲ့ဟာလေးပေါ့ဝတ်ပျော်တဲ့ဟာလေးတွေဈေးနှုန်းလည်းတင်ရမယ်ခွင်းရောဝတ်လို့လည်းအဆင်ပြေတဲ့ဟာလေးတွေပါပြီးရင်လက်ဆောင်ပေးခြင်းနဲ့မမတို့အတွက်ကဒီမှာဘူးလေးနဲ့ပါရှင်ဘူးလေးနဲ့ဘယ်လိုတော့ပြုတ်ကြသွားဘူးလေးနဲ့ပါဘူးလေးနဲ့လက်ဆောင်ပေးလို့ရတဲ့ဟာလေးတွေလောက်ပါဟဲ့တတရရလေးလက်ဆောင်ပေးလို့လည်းလှတယ်ကြောလို့လည်းလှတယ်ဘူးလေးနဲ့ပါကင်းလေးနဲ့ပါဒါလေးကပစိုးတွေကတော့အကုန်လုံးဘူးဘိုးကျမတို့တကယ်ကတော့မာရီဘူးဘိုးကယူရယ်နော်ဘူးဘိုးကယူတယ်ဘူးဘိုးကတဘူးကို2500ကျတယ်ဒါပေမဲ့လေမီဒီဟာလေအစ်ချားကမှတကြံအတွက်လုတ်ပေးချင်တာလုံးလုံးကိုဘူးဘိုးကိုလုံးဝ plus မသွားဘဲနဲ့လုတ်ပေးထားတယ်ပစိုးဆိုရင်လည်းကျမအရင်နီးနီးပဲလုတ်ပေးထားတယ်အရန်အတန်နဲ့တကြံမှာကျတော့လေအခုခေတ်ခါကုန်ကြစိတ်တွေကလေများတယ်ပေါ့နော်ကုန်ကြတွေအရန်များနေရတဲ့အချိန်မှာပေါ့နော်လက်ဆောင်ကလည်းပေးစရာရှိတယ်ကြောစရာလည်းရှိရဆိုတော့ဘတ်ဂျက်ချိန်နေရတဲ့သူလေးတွေအတွက်ကျွန်မအဆင်ပြေအောင်လုပ်ပေးထားတာတွေပါဒါကတော့ဒီမှာအယောင်ဆုံးတာဘာကြောင့်နေရလဲဆိုရိုက်ပြဝန်းရှာအတွက်လုပ်ပေးထားတာတွေပါရှင်နော်ဒီကချင်ကွက်တွေကတော့15000ဒီဟာကချင်ကွက်မို့ဘဲနဲ့ကွက်စုံလည်းတခြားလာအောင်မယ်နော်ဒါချီသားလေးနည်းနည်းကွာတာမလို့ဒါကတော့15000ဒါက12000ကြိုက်တာယူမိအကုန်လုံးကိုဘူးလေးရတော့လက်ဆောင်နေနဲ့ထည့်ပေးတာပါတကယ်ဒီတဘူးကိုနော်မီတို့3000လောက်ကြပါတယ်ရှင်3000လောက်ကြပါတယ်ရှင်ဒါကိုမီးကလက်ဆောင်နေနဲ့တေချာထည့်ပေးထားတာပါတချန်အတွက်တေချာလုပ်ပေးထားတဲ့ဟာလေးနော်စိုက်တယ်ဆိုရင်တော့မြန်လေးလက်ဆောင်ပေးစရာရှိရင်ဝင်း90 100မှာချင်းနဲ့မမတွေရှိရင်မှာလိုက်ပါရှင်ကျေးဇူးအများကြီးတင်ပါတယ်ဘိုင်ဘိုင်ပါ